Okay ဒီနေ့ဗီဒီယိုမှာတော့ကျွန်တော်အခုပြထားလို့မျိုး AI ပုံလေးတွေပါဝင်တဲ့ကျွန်တော်တို့ရဲ့ social media account profile လေးတွေကိုဖုန်းနဲ့ပဲလွယ်လွယ်ကူဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော် share လုပ်ပေးပါမယ်ဒီလိုပုံလေးတွေကကျွန်တော် AI ကိုအသုံးပြုပြီးတော့ဖုန်းနဲ့ပဲလွယ်လွယ်ကူလုပ်လို့ရတယ် application လေးတစ်ခုပဲလုပ်မယ်ဘေး AI ဆိုတဲ့ application တွေပါကျွန်တော် Play Store တွေ App Store တွေမှာလည်းလွယ်လွယ်ကူရှာပြီးတော့ download ရပါတယ်ဒီ AI feature လေးကိုအသုံးပြုဖို့အတွက်ကျွန်တော်တို့က Microsoft account လုပ်ပါမယ် Microsoft account ကိုလည်းဒီ application တွေမှာလွယ်လွယ်ကူဖွင့်လို့ရပါတယ်Okay ကျွန်တော်တို့က account ဖွင့်ဖို့အတွက်ဘယ်ဘက်တောင်မှလူပုံစံလေးကိုနှိပ်လိုက်ပါအပေါ် tab to sign ကိုနှိပ်မယ် Microsoft account ဖွင့်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ Microsoft account ဘီနာက sign ကိုနှိပ်မယ်ကျွန်တော်တို့မှာ Microsoft account ရှိပြီးသားဆိုရင်ဒီမှာတန်းပြီးတော့ sign လုပ်လို့ရပါပဲတကယ်လို့ကို့မှာ Microsoft account မရှိသေးဘူးဆိုရင်ရ create one ကိုနှိပ်ပြီးတော့ကျွန်တော် account ဖွင့်ရပါမယ်အခုဆိုရင်ကျွန်တော် Microsoft account နဲ့ဝင်ပြီးသွားပြီအဲ့တော့ကျွန်တော်ကပုံလေးကိုစပြီးတော့ဖန်တီးပါတော့မယ်အဲ့အတွက် F ကိုနှိပ်မယ်ဒီညာဘက်တောင်အောက်ခြေမှာရှိတဲ့ F ကိုနှိပ်မယ်အပေါ်နဲ့ဆွဲတင်နိုင်မယ်ဆိုရင် image creator ဆိုတာတွေ့လိမ့်မယ်ဒီ explorer ဆိုတဲ့ tool ထဲမှာပဲပေါ့နော် image creator ကိုနှိပ်မယ်ဒီနေရာမှာကျွန်တော်တို့လိုချင်တဲ့ prompt ကိုရိုက်ထည့်ရမှာပေါ့ဗျာအဲ့မှာထည့်ရမယ့် prompt တွေကိုလည်းကျွန်တော်ဒီ video ရဲ့ description မှာကျွန်တော်ပေးထားပေးမယ်ကျွန်တော် main ကလေးဆိုရင်ဘယ် prompt ထည့်ယောက်ျားလေးဆိုရင်ဘယ် prompt ထည့်ပါဗျာကျွန်တော်ခွဲထားပေးမယ် okay အရင်ဆုံးကျွန်တော်တို့က main ကလေးပုံနဲ့ကျွန်တော်စပြီးတော့လုပ်ပြပေးမယ်ကျွန်တော် description မှာပေးထားတဲ့စာလေးကိုကူးပြီးတော့ကျွန်တော်ဒီမှာထည့်လိုက်ပါဒါဆိုရင်တော့ AI ကနေပြီးတော့ကျွန်တော်တို့ရဲ့ပုံလေးတွေကိုဖန်တီးပေးနေပါပြီ Okay ဒီမှာပုံလေးရပါပြီဒီ Facebook ရဲ့ဒီမှာနာမည်ပေါ့ကျွန်တော်အခုလောလောဆယ်ရေးထားတာကျွန်တော်မိုးဝက်ဒီဆိုရေးထားတယ်အဲ့နာမည်လေးကဘယ်မှာပြောင်းအောင်လဲဆိုတော့ကျွန်တော်ရေးပေးထားတဲ့ prompt ကိုကူးလိုက်ပြီးရင်ကျွန်တော်ဒီထဲမှာရှိတယ်ဒီမှာ A user name မိုးဝက်ဒီဆိုတဲ့နေရာမှာကိုထားခြင်းနဲ့ကိုယ့်ရဲ့နာမည်ပေါ့ဗျာအဲ့နာမည်ကိုထည့်လိုက်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာကိုယ့်ရဲ့နာမည်ရတယ်ဒီပုံမှာလည်းကိုစိတ်ကြိုက်စာသားတွေပြင်ပြီးတော့ကျွန်တော်ထည့်လို့ရပါသေးတယ်Okay ကျွန်တော်ဒီပုံလေးရပြီဆိုရင် save မယ်ဆိုရင်ကျွန်တော်ပုံလေးကိုထောက်လိုက်ဒီဘက်ကစရိတ်30ကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာ download ကိုနှိပ်လိုက်ရင်ကျွန်တော်ရဲ့ပုံလေးရပါပြီ Okay ဒါတော့ main ကလေးပုံပေါ့ဒါကြလေးပုံကိုကျွန်တော်လုပ်ပြပေးမယ်ဒါကြလေးပုံနဲ့အဲ့တိုင်းပဲကျွန်တော်ဒီနေရာမှာကျွန်တော်ပေးထားတဲ့စာတွေကူးထည့်ပေးလိုက်ပေါ့အဲ့ကျွန်တော်ပြဖြတ်လိုက်ဦးမယ်Okay ဒီမှာဆိုရင်လည်းရေးထားတဲ့စာရဲထဲမှာကျွန်တော်ရဲ့ဒီမှာ user နဲ့ sukat လို့ကျွန်တော်ရေးထားတယ်အဲ့ဒီနေရာမှာကိုယ့်ရဲ့နာမည်ကိုပြောင်းလိုက်ပါ Okay ပြောင်းပြီးပြီကျွန်တော်ဒီပုံမှာဆိုရင်ကျွန်တော်ကမှာ foodie ဝတ်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ foodie လို့ရေးထားတယ်မှာ black foodie ပေါ့နော်အဲ့ဒီနေရာမှာကိုယ်စိတ်ကြိုက်စာသားတွေပြောင်းထည့်လို့ရပါတယ် Okay ကျွန်တော်ကစာရေးပြီးပြီဆိုရင်ကျွန်တော် create ကိုနှိပ်လိုက်ပါသူက15កောက် free လုပ်လို့ရတယ်ဒီဘက်ဘေးမှာကျွန်တော်ကမှာ power 1လေးတွေပေါ့14ခုပဲကျွန်တော်ရပေါ့Okay ဒါဆိုပုံလေးရပြီချစ်စရာလေးပါဒီပုံလေးဆိုချစ်စရာလေးပဲကျွန်တော်ဒီပုံလေးကို save မယ်ဆိုရင်ကျွန်တော်ကဒီမှာ download ဆိုနှိပ်လိုက်ညပါပြီဒီဗီဒီယိုလေးကကိုယ့်အတွက်အကျိုးရှိရဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်း like လေးနှိပ်ခဲ့ပေးပါဦးအခုကြည့်နေတဲ့လူတွေထဲမှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးပါကြည့်ပြီးသားကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်